ခုပြောမယ့် comment ကကြတော့ UCS နော် UCS ကသူ့ရဲ့အရှိကောက်ကပါလဲဆိုတော့ user coordinate system အဲ့တော့ဘာအတွက်သုံးတာလဲဆိုတော့ UCS သည် 3D ပုံတွေကိုဆွဲတဲ့အခါမှာသုံးရမယ့် comment ကြီးဖြစ်တယ် 3D ရဲ့အခြေခံလို့လည်းပြောလို့ရတယ်နော်အဲ့တော့ဒီ UCS ကိုနားလည်ထားတဲ့ဆိုရင် 3D ဖေပုံမဆိုးဆွဲဆွဲနော် 3D modeling တွေဆွဲမယ် 3D အစအဦးတွေဆွဲမယ်ဘယ် 3D ပုံမဆိုး require လိုက်မယ်နော်အဲ့တော့ 3D ဘိုင်းကိုလေ့လာတော့မယ်ဆိုရင်တော့စဆအဦးဆုံးသိရမယ် comment ဒီ UCS လို့သိထားရမယ်အဲ့တော့ UCS ရဲ့ရှေ့ကောက်ကဘာလဲဆိုတော့ user coordinate system နော်အဲ့တော့ UCS ဆိုတဲ့ခေါင်းစဉ်ရဲ့အောက်မှာဘာထပ်ရှိရမလဲဆိုတော့တူပါလေး၃ခုထပ်ရှိရမယ်နော်သူက2ပါး3ခုနဲ့အလုံးလုံးတဲဘာ2ပါးကြီးလဲဆိုတော့ view ရဲ့ UCS ရဲ့ UCS 2ရဲ့ဒီ2ပါး3ခုကိုခေါ်တင်ထားပြဖို့လိုအပ်တယ်နော်အဲ့ဆိုရင်2ပါး3ခုကိုခေါ်တင်လိုက်မယ်2ပါးခေါ်တင်ပြီးတည်တယ်ကြိုက်တဲ့2တစ်ခုပေါ်မှာ right click ထောက်တယ်ပါရီခေါ်မလဲ view ရဲ့တွေ့ပြီထပ်ခေါ်တယ် UCS ရဲ့ထပ်ခေါ်တယ် UCS 2ရဲ့ဒီ3ခုကိုသုံးပြီးလှုပ်လှုပ်သွားမယ်နော်အဲ့တော့ဒါဆိုရင်ဒီ2 3ခုကိုသိပါပြီသူက 3D ပုံဒီမှာဒီ2ပါး3ခုနဲ့ပဲຫມွေနှောက်ပြီးသုံးရတာပဲနော် 3 ပုံတစ်ပုံဖြစ်တယ်ဆိုတာဒီ3 2ပါး3ခုတွေရတယ်သုံးရတာပဲเนาะအဲ့ဆိုပထမဆုံးစပြောမှာဘာအကြောင်းကိုစာလေ့လာမလဲဆိုတော့ VIEW view တူဘာအကြောင်းကိုစာပြီးတော့လေ့လာမယ်เนาะ VIEW view အဲ့တော့ view တူဘာလေးကိုရှိခေါ်တင်ထားပြီးမယ်အဲ့တော့ view မှာအားတဲ့တွားကြည့်လိုက်တဲ့အခါမှာเนาะဒါလေးခဏဖိကတ်ထားလိုက်မယ်เนาะကွာ YouTuber အကြောင်းပြောပြမှာပေါ့အဲ့တော့ YouTuber မှာသူကပြောမယ်ဆိုရင်သူကအပိုင်းနှစ်ပိုင်းထပ်ခွဲတယ် YouTuber မှာအပိုင်းနှစ်ပိုင်းရှိတယ်ဘာလဲဆိုတော့သူကဒါလေးသွားထောက်ကြည့်လိုက်ရင်ဒါကို top view လို့ခေါ်တယ် top bottom left right front back နော်အဲ့တော့ top to back ပေါ့6ခုအဲ့ top view ကနေ back view ကြည့်ရဘာ view ကြီးလဲဆိုရင် तू อ่ะ 2D view တွေလို့ခေါ်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင် floor plan view တွေလို့ခေါ်တယ်။ plan view ဆိုတာဒါ 2D view တွေပဲ။နော်။အဲ့တော့ 2D view ကဘယ်နှခုရှိလဲဆိုတော့ view ဆိုတဲ့နေရာမှာ top view ကနေ back view ထိအား 2D view တွေဖြစ်တယ်။နောက်တစ်ခုထပ်သွားတယ် SW isometric view, SE isometric view, NE isometric view, NW isometric view เนาะအဲ့တော့နောက်က view လေးကကြတော့ဘာလဲဆိုတော့သူက 3D view တွေလို့ခေါ်တယ်เนาะ SW ဆိုတော့သူကအနောက်တောင်ရဲ့ SE အရှေ့တောင်ရဲ့ NE အနောက်မြောက်ရဲ့ sorry အရှေ့မြောက်ရဲ့ NW အနောက်မြောက်ရဲ့เนาะအဲ့တော့ဒီ view တူပါမှာသူကအပိုင်းနှစ်ပိုင်းခွဲတယ် top view ကနေ back view ထိအားတစ်ပိုင်းနောက်တစ်ပိုင်းကကြောက် SW isometric view ကနေNW Novus isometric view ที่อ่ะตะบายเนาะเออถ้าส่วนยินปฐมระบายဖြစ်တဲ့ဒီ top view อ่ะนี่ back view ที่อ่ะဘေးပိုင်းนี่ကိုလှုပ်ဆောင်လဲဆိုရင် 2D အတားရေးဆွဲတဲ့အခါတွေမှာတုံးတလို 3D ပုံတွေကို2D view အတိုင်းကြည့်ကျင်တဲ့အခါမျိုးမှာလဲတုံးတယ်နောက်တစ်ပိုင်းဖြစ်တဲ့ SW isometric view ကနေ NW isometric view ကကြတော့ 3D ပုံတွေကို 3D အတိုင်း view ကြည့်တဲ့အခါမျိုးမှာသုံးတယ်လို့ 3D ပုံတွေကို 3D view မှာရေးဆွဲတဲ့အခါမျိုးတွေမှာလည်းသုံးတယ်အဲ့တော့ရှင်းရှင်းလေးပဲပထမတစ်ပိုင်းက 2D view တွေဒုတိယတစ်ပိုင်းက 2D view တွေနော်ဒါဆိုရင်ဟို 2D မှာတော့ plan တွေတို့တွေရေးဆွဲဘူးတယ်နော် plan ပုံတွေရှိရလေဟလား project လုပ်ခဲ့တဲ့ပုံတွေပေါ့အဲ့တော့ဒါဆိုရင်ဒီ plan ပုံတွေကဒါပါလဲဆိုတော့ဒါ floor plan တွေပေါ့နော် floor plan မလို့ဒီမှာ ground floor plan ဒါမှမဟုတ်ဒါတစ်ချက်မို့တော့ ground floor plan ပေါ့နော် first floor ဆို first floor plan ပေါ့ဒါမျိုးပေါ့ဒါဆိုရင်ဒီ plan ပုံတွေကဘယ်မှာရေးဆွဲရလဲဆိုတော့2D view မှာရေးဆွဲခဲ့တာ
ဒီကြောင်းကိုနားမလည်ခင်တော့ကဒီပုံဒီပြမကြီးဆွဲခဲ့ရလဲဆိုပြောချင်တာကအပေါ်ဘက်ကကြည့်တယ်တော်ပြမကြီးဆွဲခဲ့တာဒါအပေါ်စီကကြည့်တယ်ပလန်ပေါ့အစအဦးတစ်ခုကိုအပေါ်တက်တက်ဝေဟင်းကနေကြည့်နေတယ် floor plan view ပြောတာအဲ့ဒါကြောင့်ဆွဲခဲ့တဲ့ဟိုကကြတော့เนาะဘယ်ဘီမှာဆွဲခဲ့ရလဲဆိုတာတော်ဘီမှာဆွဲခဲ့တာဒီအစအဦးကဒါ top plan လို့ခေါ်တယ်အပေါ်စီတက်တက်ကနေကြည့်နေရပုံပေါ့เนาะဟုတ်ပြီအဲ့တော့ဒါ ဆွဲထားတဲ့ plan ကိုဒါ top view မှာဆွဲခဲ့တာ 2D view အနေနဲ့ top view မှာရေးဆွဲခဲ့တာဟုတ်နော်ဟုတ်ပြီဒါဆိုရင်ဆွဲပြီးသားပုံကို 3D အစားအုပ်တစ်ခုကို top view ကနေကြည့်ရင်ဘယ်လိုမြင်ရမလဲကြည့်ကြည့်ရအောင်အခုဒီမှာ 3D အစားအုပ်တစ်ခုရှိရယ်နော်ဒါ 3D ခေါင်မိုးလေးနဲ့ 3D အိတ်တိမ်ပေါ့နော် 3D wall လေးနဲ့အပေါက်ကလေးနဲ့ပတ်ပတ်တက်ထားတဲ့ပုံလေးပေါ့နော် အဲ့တော့ဒီ 3D ပုံဒီမှာ shape ကြည့်ကြတယ်ပေါ့နော်ခုစားဆိုရင်ဒါ 3D ပုံကတော့ဒီ wire frame တိုင်းကြည့်နေရပေါ့ 3D shape မတင်ရသေးဘူးနော်အဲ့တော့ 3D ပုံကို 3D shape နဲ့ကြည့်ကြတယ်ဆိုရင်ဒီထဲမှာထပ်ပြောရမှာကဘာတူဘာထပ်ခေါ်မလဲဆိုတော့ face rest တိုင်းဆိုတာရှိ face rest တိုင်းအဲ့ face rest တိုင်းတူပါတယ်မှာရှိတယ်ဘာလေးနဲ့ကြည့်မလဲဆိုတော့ RELIS D realistic face rest တိုင်းလေးနဲ့နှိပ်ကြည့်ပြရမယ်အဲ့ဒါဆိုသူကဒီ3အစားအုပ်ပုံတစ်ပုံကို shape တင်ပြီးတော့သူကကြည့်လိုက်တာပေါ့နော်အခုနှစ်ကကျတော့ shape ထွက်နေရဲ့ဆိုတော့ဘာအခြေအနေမှာရှိနေလဲဆိုတော့ 2D wireframe နေထားမှာသူကရှိနေလို့ 2D wireframe ဆိုတာ 3D ပုံကို shape ဖြောက်ပြီးတော့ကြည့်တာ realistic က shape ဝင်ကြည့်တယ်ဒါ shape ထွက်ကြည့်တယ်နော်အဲ့တော့ဒါကကျတော့ဆွဲပြီးသား 3D ပုံတစ်ပုံပေါ့အဲ့တော့ဆွဲပြီးသား 3D ပုံတစ်ပုံကိုလည်း top view ကနေကြည့်ကြည့်ရအောင် top ကိုနှိပ်လိုက်တယ်ဒါဆိုဘာဖြစ်သွားလဲသူကဒီအစာအုပ်ကိုသူကအပေါ်စီးတက်တက်ကနေကြည့်နေရပေါ့အပေါ်စီးတက်တက်ကနေကြည့်နေရဖြစ်တဲ့ကြောင့်ဒီအစာအုပ်ဒီအပေါ်ဘက်ကလေလူတယောက်ကကြည့်တဲ့ပုံမျိုးလို့ဒီအစာအုပ်ရဲ့ပြောချင်တာကသူ့ရဲ့ elevation နေဘာမှမမြင်ရအောင်ဒီအစာအုပ်ကတစ်ထက်လားနှစ်ထက်လားမမြင်ရအောင်သူ့ရဲ့ design အနေအထားတွေဘယ်လိုရှိလဲမမြင်ရအောင်အပေါက်ဖွဲ့စည်းမှုတွေဘယ်လိုလဲမမြင်ရအောင် ဘာကြောက်လဲသူကအပေါ်စီးကကြည်နေရမို့လို့အပေါ်တက်တက်ရပဲကြည်နေရပုံဖြစ်တဲ့အတွက်ကြောင့်เนาะဒါဆိုခုနှစ်ကဒီပုံမှာလည်းဘာရှိလဲဆိုရင်ဒါအပေါ်စီးကနေကြည်နေရပုံပေါ့ top view မှာရေးဆွဲမှာတော့အပေါ်စီးတက်တက်ကနေကြည်နေရပုံကိုသိထားရမယ်ခုနှစ်က 3D မှာလည်းဆွဲပြီးသား3D မှာလည်းကြည်လိုက်ရင်ဒါအပေါ်စီးတက်တက်ကနေကြည်နေအပေါ်ဆိုရင်အပေါ်ချမ်းပဲမြင်နေရတယ်အဲ့ဒါကြောင့်သူကဘာလို့ခေါ်လဲဆိုတော့ top view လို့ခေါ်တာเนาะဟုတ်ပြီဒါဆိုရင်အခုဆွဲထားတဲ့ဒီ 3D modeling ပုံကိုပဲ top view မဟုတ်ဘဲနဲ့ pattern လို့နှိပ်ကြည့်မယ်ဟော pattern ဆိုရင်တော့ဘာဖြစ်သွားလဲဆိုတော့ဒီအစာအုပ်ကသူကအောက်ခြေတက်တက်ရနေကြည့်နေရပေါ့ top တုံးကအပေါ်ကကြည့်တယ် pattern ကျတော့ဘာဖြစ်သွားလဲအောက်ခြေတက်တက်ရနေကြည့်ပါလားနော်အောက်ဘက်ဆိုအောက်ဘက်ချမ်းပဲမြင်နေရတယ်ဒီအစာအုပ်ရဲ့ root ပုံစံလေးဘာမှမမြင်ရအောင်နောက်တစ်ခါထပ်သွားတယ် love you left လို့ပြောတဲ့အခါမှာကျတော့သူကဒီအစာအုပ်ကသူက left ဘယ်ဘက်တက်တက်ရနေလူတယောက်ရက်ကြည့်နေတဲ့ပုံအနေနဲ့မြင်ရတယ်เนาะအဲ့တော့ဒီအစာအုပ်ဒီဘယ်ဆိုရင်ဘယ်တစ်ချမ်းပဲမြင်နေရတယ်အဲ့တော့ဘယ်ဘက်တက်တက်ရနေကြည့်လိုက်တဲ့ပုံဖြစ်တော့မှဒီအစာအုပ်ဒီ one story ပါလားသူ့ရဲ့အပေါက်တည်းရဲ့ပုံစံက slide door တွေတက်ထားပါလားသူ့ရဲ့ဒီမှာရှိတဲ့ body ကို တိုင်လေးရလဲတိုင်လုံးပုံစံ design တဲ့ဒီလိုမျိုးလေးပါလားအမိုးပုံစံနေရာတဲ့ဒီလိုမျိုးပါလားစသဖြင့်မြင်ရတာကိုတွေ့ရတယ် ဒါ left တက်တက်ရနေကြည့်မယ်အစာအုပ်ရဲ့မြင်ကွင်းအဲ့လိုပဲနောက်တစ်ခုထပ်သွား right right ဆိုရင်ဒါ right ဘက်တက်တက်ရနေကြည့်တာ right ဆိုလူတယောက်ဒီညာဘက်တက်တက်ရနေကြည့်နေရတဲ့ပုံဒီအစာအုပ်တစ်ခုကိုညာဘက်ကနေကြည့်တော့အပေါက်ဒီ၃ပေါက်ရှိတယ်ဒီမှာသူ့ရဲ့ root ပုံစံလေးကဒီဘက်မှာလည်းထပ်တင်ထားတယ်သူ့ရဲ့ပုံတရားရိုင်းမြင်ကွင်းနဲ့မြင်နေရတဲ့ပုံเนาะညာဆိုညာတစ်ချမ်းတက်တက်ရနေပဲကြည့်တာအဲ့လိုပဲထပ်သွားလိုက်တယ် from from ဆိုရင်တော့ဒါဒီအစာအုပ်ကအရှိတက်တက်ရနေကြည့်နေရပုံအရှိတက်တက်ရနေကြည့်ရကြတာ front view လို့ခေါ်ရပေါ့ front view မှာတော့ main door ရှိမယ် slide window 3ပေါက် ရှိမယ်တပေါ့နော်အဲ့တော့သူ့ရဲ့အမိုးပုံစံကြီးကအစာအကုန်ကြီးရဒါ from တက်တက်ရနေကြည့်တာအရှိတက်တက်ရဆိုရင်တက်တက်ရနေကြည့်နေရပုံနောက်တစ်ခု back view back ဆိုရင်ဒါဒီအစာအုပ်ကတော့ဘယ်လဲအနောက်တက်တက်ရနေကြည့်တာအနောက်တက်တက်ရနေကြည့်တော့မှဒီမှာ kitchen room ရှိမယ် wc room ရှိမယ် ventilation ပေါက်လေးဘလို့ရှိတယ် ventilation ပေါက်လေးနှစ်ပေါက်တက်ထားတယ်ဒါမျိုးပေါ့နော်အဲ့တော့ပြောချင်တာကအခုပြောခဲ့တဲ့ top view ကနေ back view ထီရသူကဘယ်လိုမျိုးကြည့်ရလဲဆိုတော့
3D အစာအုပ်တစ်ခုပုံကိုဒါဆွဲထားတဲ့ 3D modeling 3D ပုံကြီးတစ်ပုံเนาะအဲ့ဒီ 3D ပုံကြီးကိုတို့ဘယ်လိုကြည့်ရလဲဆိုတော့ top to ဖက် view ဒီ view တစ်ဖက်ထဲကိုပဲပုံသေးထားပြီးတော့ကြည့်တယ် view တွေ top ဆိုရင်အပေါ်ကြီးတစ်တရနေကြည့်တဲ့ပုံတစ်ချမ်းသို့တစ်ချမ်းပဲမြင်ရတယ်အပေါ်ဘက်ပဲမြင်ရတယ်button အောက်ဘက်ပဲမြင်ရတယ် left ဘယ်ဘက်ကနေကြည့်တဲ့ပုံမြင်ရတယ် right ညာဘက်ကနေကြည့်တဲ့တစ်တဲ့ပုံပဲမြင်ရတယ် front အရှေ့ဘက်ကနေကြည့်တဲ့ပုံပဲမြင်ရသလို back အနောက်ဘက်ကနေကြည့်တဲ့ပုံပဲမြင်ရတယ် အဲ့ဆိုရင်အခုရှိနေတဲ့ဒီ view 6 ခုပါလဲဆိုတော့ 3D ပုံကို 2D view အတိုင်း view ကြည့်စင်တဲ့အခါမျိုးတွေမှာ သုံးတဲ့ပုံသဏ္ဍာန်ပေါ့နော်ဒါဆိုရင်အရင်တော့ဆွဲခဲ့တဲ့ plan view တွေရှိရဲ့ဒီ plan view ကလည်းဘယ်မှာရေးဆွဲခဲ့ရလဲဆိုတော့ 2D view ဖြစ်တဲ့ top view မှာပဲရေးဆွဲခဲ့တာ top plan view ပေါ့ဒါတော့ 3D ပထမတည်းပေါ့ဒီအစားအုပ်ကိုဒါ plan ချတာလားနော်အဲ့တော့ဒီအစားအုပ်ပုံမှာအခြေခံမူတည်ပြီးတော့ to paste လုပ်ပြီးတော့ကွာ 3D အနေနဲ့ ခြားခဲ့တဲ့ column line ကြီးထောင်းမယ် column ထောင်းရင် column ထောင်းတဲ့ command တွေရှိမယ် wall ဆွဲရင် wall 3D wall တွေဆွဲတဲ့ command တွေရှိမယ် door window ကို 3D နဲ့ဆွဲတာမျိုးတွေရှိမယ် အပေါက်ဖောက်တာတွေရှိမယ် ဒါမျိုးတွေပေါ့ လှေကားတက်ရင် လှေကား command တွေရှိမယ် ဒါမျိုးတွေပေါ့နော် အဲ့တော့အခုကဒါကဒီကတော့ရှင်းရှင်းလေးပဲ ဒါ 2D plan တစ်ခုအနေနဲ့ပဲဆွဲထားတာ 3D မဟုတ်သေးဘူး နော် အဲ့တော့ပြောချင်တာက plan view တွေဟာရေးဆွဲတဲ့အခါမှာဒါဒီပါလဲ floor plan ဖြစ်တဲ့ကြောင့်ဘယ် view မှာပဲရေးဆွဲခဲ့ရလဲဆိုတော့ top view မှာပဲရေးဆွဲခဲ့တာသူများဆွဲထားတဲ့ဒီ 3D ပုံတစ်ပုံမှာကျတော့ဘယ်လိုမျိုးကြည့်လိုက်တာလဲဒါကကြည့်ပြီးသား modeling ပုံတစ်ပုံကိုကြည့်လိုက်တဲ့ပုံကျတော့ဒါ top ဆိုရင်အပေါ်ဘက်ကနေကြည့်နေရပုံဒါကတော့အမိုးတက်ထားတာပေါ့နော်အမိုးတက်ထားတာဖြစ်တဲ့ကြောင့်တော့အမိုးနဲ့အမိုးကအုပ်နေရပေါ့နော်အပေါ်စီးရကြည့်ကအမိုးကိုတန်းမြင်နေရတဲ့ပုံစံပေါ့နော် အဲ့တော့ top view ကနေ top view ထီရာ ဘက်တစ်ဖက်ထဲကိုပဲပုံလေးထားပြီးကြည့်တယ် 2D view တွေဖြစ်တယ် ရမနော်ဒါဆိုရင် view 2 ဘာမှာပထမတစ်ပိုင်းဒီတည်ထားရမှာ top to ဖက်ဒီ 3D ပုံကြီးကို 2D view အတိုင်းကြည့်စင်တဲ့အခါမှာတုံးတယ်အဲ့တော့ note line line map ကမှာက top view ကနေ top view ထီဒီ 3D ပုံကြီးကို 2D view အတိုင်းကြည့်စင်တဲ့အခါမှာတုံးတယ်နော်အဲ့လိုပဲ plan view တွေ bari ပထမ 2D plan နေစပြီးတော့ခြားခဲ့တော့ဘယ်မှာပဲစခြားရလဲ top view မှာပဲ plan ကိုစခြားခဲ့တာဘာကြောင့်လဲ the floor plan view ဖြစ်တဲ့ကြောင့်အပေါ်စီးတစ်တရနေကြည့်တဲ့ view အနေနဲ့ 2D plan ခြားရင်တော့ top view မှာပဲကိုယ်တွေဆွဲထားတာကိုတွေ့ရတယ်နော်အဲ့ဆိုရင်ဒီမှာခဏနားထားမယ်နော်နောက်တစ်ပိုင်းကို part 2 ကိုဒီလေးခုကို part 2 မှာထပ်ရှင်းမယ်နော်